လာမယ့်2026မှာမတန်ဆွမ်းနေ့အတွက်ပညာရေးဝန်ကြီးဌာနနဲ့လူမှုဝန်ထမ်းဦးစီးဌာနတို့ပူးပေါင်းပြီးပညာရေးကဏ္ဍကိုအထူးပြုပူးပေါင်းလှုပ်ဆောင်သွားဖို့ရှိနေပါတယ်ဒီသတင်းကိုလေးလေးမုံကပေးပို့ထားပါရစေ မတန်ဆွမ်းဥပဒေကိုအကောင့်တဲ့ဖွဲ့ရမှာဒုတိယသမ္မတဦးဆောင်နဲ့မြို့သားဆင်ကော်မတီကိုဖွဲ့စည်းပြီးကျောင်းတွေမှာမတန်ဆွမ်းမှုနဲ့ပတ်သက်တဲ့ဘာသာရပ်ကိုထည့်သွင်းလာဖို့အဓိကပြုလုပ်တော့မှာပါ တကယ်လို့ကျမတို့ပြောချင်တယ်လူတိုင်းအတွက်ပညာရေးတကယ်ပေါ်စစ်မှန်တဲ့ဒီ project ကယူကြည်ချက်တော့နားမကြားကြတော့ကြောက်သွားတဲ့အကြောင်းမှာသူ့အတွက်စိုင်းနှင်းပေးချက်ပေါ်တဲ့ရှိနေရမယ်။နားမျက်မြင်ကြောက်သွားတဲ့အကြောင်းမှာသူ့အတွက် လာမယ့်2026မှာပိုပြီးပူးပေါင်းနိုင်မှုအတွက်လူမှုဝန်ထမ်းနဲ့ပညာရေးဌာနတို့ကလှုပ်ဆောင်တော့မှာဖြစ်ပါတယ်။ဒီညွှန်းနှိုင်းပိုင်းတွေမှာအသိပညာပေးတဲ့အပိုင်းတွေမပါသေးဘူး။ပြီးတဲ့အခါဆရာဆရာမတွေထဲမှာလည်းမတန်ဆွမ်းမှုကိုဟိုကျွမ်းကျင်နားလည်တော့ဆရာဆရာမတွေလိုအပ်ပါသေးတယ်။ပြီးတဲ့အခါမှာကျောင်းတွေမှာလည်းမတန်ဆွမ်းမှုကိုနားလည်ပြီးတော့ diversity တခုအနေနဲ့နားလည်တဲ့ပတ်ဝန်
Specific ministry net, Dinesology, not general Pinay, Winitana net, Yango Dandi, Dadi, Sema, Delo, Chini, Go, Tasanya, Pinay, Winitana net, Matanzone, Duri, Matanzon, Dumia, Puezidine, now Pata de Tana Sayadine, to Sunidin Pita, I don't matter specifically, or Matanzon Dumia, Ne Pata de Pivisan, Lodin Jesajoga. ပညာရေးနဲ့ပတ်သက်လာလို့ရှိရင်တော့ဘာတွေဘာတွေရေးတာလဲဘာတွေဘာတွေလုပ်အပ်တယ်လဲအခြေအနေကဘယ်လိုရှိလဲဆိုတော့သိလာပါဒီဇင်ဘာ 21ရက်နေ့မှာတော့မတန်ဆွမ်းခွင့်ရေးနဲ့ပတ်သက်ဆက်ဆက်လာမယ့်အဖွဲ့အစည်းဌာနဆိုင်ရာတွေကလာရောက်ဆွေးနွေးသွားဖို့ပြုလုပ်သွားမှာဖြစ်ပါတယ်ကျမလီလီမောင်မ